ကျွန်တော်ပြည်သူလူထုအားလုံးပါဝင်စေချင်တယ်ပေါ့နော်ကျွန်တော်တို့ပွင့်လင်းဝင်ခိုင်းကျွန်တော်တို့ဒါစီနေနေဖွင့်နေတယ်မနိုင်ပါဘူးဝေဆိုပါပြီးပြောမနိုင်တဲ့အတွက်ပြည်သူလူထုပေါင်းပါဝင်ပြီးကူညီဆောင်ရွက်ပါလို့ပြောချင်ပါတယ်ဒီလိုပေါ့ကျွန်တော်ကတော့ဒီမွေးစွာတုံးထွက်နေတဲ့လူတွေဘက်ကလည်းပြောရမယ်ဆိုရင်ဒီမွေးစွာတုံးထွက်တဲ့လူတွေပေါ့နော်အဓိကအဲတုံးထွက်တဲ့လူမရှိလို့ကျွန်တော်ရောင်းမယ်လူလည်းရှိမှာမဟုတ်တော့အဲဒီတုံးထွက်နေလက်ရှိတုံးထွက်နေလူတွေရှိပြီမယ်ဆိုရင်လည်းတုံးထွက်တဲ့လူတွေကအားလုံးကမတရုံစားထိုးတဲ့ဆေးကိုနော်ဟိုယူသိချင်ပါတယ်ပြလို့ရှိရင်ဟိုကရောင်းတဲ့လူတွေကလည်းတုံးထွက်တဲ့လူတွေမရှိတဲ့အတွက်ရောင်းတဲ့လူတွေကလည်းရှိမှာမဟုတ်တော့ပါဘူးဒီမွေးစည်းဝါရှိနေတဲ့ကာလပါလုံးကျွန်တော်တိုင်းတစ်ပါးမှာသွားပြီးတော့မွေးစည်းဝါရှောင်ရှားရင်းနဲ့တိုင်းတစ်ပါးမှာသွားပြီးတော့ဒုက္ခခံပြီးတမားအိမ်ပေါ်တွေလောက်ရတယ်အလုံးလိုက်လောက်ရတယ်ဆိုတော့ဒီမွေးစည်းဝါပြဿနာလည်းအခြေခံပါတယ်အဲ့ဒါကြောင့်မို့ဒီမွေးစည်းဝါကိုမြန်မြန်လေးပတ်ပြောက်စေချင်ပါတယ်လို့ကျွန်တော်နည်းနည်းပြောချင်ပါတယ်ကျေးဇူးတင်ပါတယ်နော်လူငယ်တွေပေါ့နော်ကျွန်တော်လိုမဖြစ်အောင်ပေါ့အဓိကတော့မွေးစည်းဝါကိုလက်တက်မဆန်းပါနဲ့ပြီးတော့မွေးစည်းဝါကိုမဆန်းတက်ကြည့်ပါနဲ့ပေါ့နော်မွေးစည်းဝါဆိုတာဆွဲသွားရင်ဖြတ်ခတ်ပါလေပေါ့နော်အဲ့တော့တကယ်မွေးစည်းဝါဆွဲနေတဲ့လူငယ်တွေလည်းပြောချင်လဲဆိုတော့ကျွန်တော်တို့မတုံးဆေးဘူးပေါ့နော်ဆရာဝန်ကြီးမှမှန်မှန်ကန်ကန်အာတိကျရဲ့ဟိုနားလဲဆရာဝန်ကြီးမှဟိုနားလဲတက်ကျွမ်းတဲ့ဆရာဝန်ကြီးမှနားလဲတက်ကျွမ်းတဲ့ပုံစံနဲ့အဲ့ဒီမတုံးဆေးကိုမှန်မှန်ကန်ကန်ယူပြီးတော့နော်အစာတို့ဆေးနဲ့ဟုတ်သားပြင်မယ်ဆိုရင်လူလောကမှာနော်ဟိုဆေးဆွဲပြီးတစ်လုံးမနေသွားပါဘူးလို့နော်ဒီမဆုံးဆေးကိုမှန်မှန်တောက်ပြီးတော့လူလောကလူပတ်ဝန်းကျင်မှာလူတွေကိုအချိုးပြုတဲ့လူတယောက်ဖြစ်နေနော်ဟိုတက်တန်းစီပြန်ပြီးနေထိုင်နိုင်မှာပါအဲ့တော့ဟိုမွေးစွာမဆုံးဆွဲရသေးတဲ့လူငယ်တွေလည်းမဆုံးဆွဲပြအောင်ဆောင်ကြားသိကျင်ပါတယ်ဆုံးဆွဲပြီးသားမွေးစွာဆုံးဆွဲနေတဲ့လူတွေဆိုလို့ချင်းလည်းအများဆုံးမဆုံးဆေးနဲ့အစာထိုးဖြတ်ဖို့ကျွန်တော်တိုက်တွန်းချင်ပါတယ်